င်္ဂလာပါတသားမိမိတို့ရေဆရာတို့အခုတင်မဲ့တင်ကန်းစာလေးကတော့အထက်မှရန်တင်ရိုးဟောင်းတင်ချာအတွဲနှစ်စာမျက်နှာ86မှာရှိတဲ့အခန်း၄ပမာဏတင်ချာအပိုင်းနှစ်ပဲဖြစ်တယ်။ကဲဒါဆိုရင်ဆရာတို့ပထမအဆုံးအနေနဲ့လေ့လာရမှာကစဝိုင်းကတော့ဂျုံမန်။ Okay ဒါဆိုရင်စဝိုင်းကတော့ဂျုံမန်ဆိုတာကပါလေဒူးချုံမတ်တစ်ခုရဲ့အောက်ခြေကစဝိုင်းပုံရှိနေရင်အဲ့ဒါကိုစဝိုင်းကတော့ချုံမန်လို့ခေါ်တာစဝိုင်းကတော့ချုံမန်ရဲ့ပုံလေးကိုဇာတို့ 4.12 နဲ့ 4.13 မှာပြထားတယ်တမ်းပြီးတော့တွေ့ရလားကဲဒါဆိုရင်ဇာတို့ပြထားတဲ့စဝိုင်းကတော့ချုံမန်ပုံလေးကိုတစ်ချက်ကြည့်ရအောင်စဝိုင်းကတော့ချုံမန်လို့ပြောလိုက်တဲ့ကိုကအောက်ခြေမှာစဝိုင်းပုံရှိမယ်အပေါ်မှာဒူးချုံမတ်ပုံရှိမယ်စဝိုင်းလို့ပြောလိုက်တဲ့ကိုကစဝိုင်းဆိုရင်ဘဟုရှိမှာပေါ့ဘဟုကိုဆရာတို့ကအိုလို့သတ်မှတ်လိုက်တယ်ပြီးတဲ့အခါမှာဒူးချုံမက်ရဲ့ထိတ်ဆုံးမက်ဘွီအဲ့ဒီဘွီနဲ့အိုကိုဆက်သွယ်ထားတဲ့မြင်းကအောက်ခြေပေါ်မှာတောင်းပန်ကြတယ်တဲ့ပြီးတဲ့အခါမှာအဲ့ဒီဘွီအိုမြင်းကိုစဝိုင်းကတော့ချုံမက်ရဲ့အမြင့် H လို့ခေါ်တယ်ဟုတ်တယ်နော်ပြီးတဲ့အခါမှာစဝိုင်းရဲ့ဘဟုအိုကနေပြီးတော့စဝိုင်းရဲ့စဝန်းပေါ်မှာရှိတဲ့အမှတ်တစ်ခု C ကိုဆက်သွယ်တဲ့မြင်းကအချင်းဝက်တနည်းအားဖြင့် OC မြင်းကအချင်းဝက် R လို့ခေါ်တယ်ဟုတ်တယ်နော်ပြီးတဲ့အခါမှာဆရာတို့ဘွေကနေပြီးတော့စဝန်းပေါ်မှာရှိတဲ့အမှတ်တစ်ခု C ကိုဆက်သွယ်တဲ့မြင်းဘွေ C B နဲ့ဘွီနဲ့ဆက်သွယ်တဲ့မြင်ဘွီဘီဘွီနဲ့ A နဲ့ဆက်သွယ်တဲ့မြင်ဘွီအေအဲ့ဒီမြင်၃ချောင်းကိုဆရာတို့ကစဝိုင်းကတော့ချုံမှန်ရဲ့အရင်အမြင့်လို့ခေါ်တာဒါဆိုဆရာတို့အချင်းချုပ်ပြီးပြန်ပြောကြည့်ရအောင်ဘဟုအိုနဲ့ထိတ်ဆုံးမဲ့ဘွီကိုဆက်သွယ်ထားတဲ့မြင်ကိုစဝိုင်းကတော့ချုံမှန်ရဲ့အမြင့်မြင်ပြီးတဲ့အခါမှာထိတ်ဆုံးမဲ့ဘွီကနေပြီးတော့စဝန်းပေါ်မှာရှိတဲ့အမှတ်၃ခု A ရဲ့ B ရဲ့ C ရဲ့ကိုဆက်သွယ်တဲ့မြင်း၃ချောင်းဖြစ်တဲ့ VA VB VC အဲ့ဒီမြင်းတွေကိုစဝိုင်းကတော့ချုံမှန်ရဲ့အရင်အမြင့်လို့ခေါ်တယ်။တသမီးတို့နားလည်လား။ကဲဒါဆိုရင်ဆရာတို့ကအခုစဝိုင်းကတော့ချုံမှန်ရဲ့ဒူးတွေကိုရှာတော့မယ်။စဝိုင်းကတော့ချုံမှန်ဆိုတာကလည်းဒူးချုံမှန်တစ်ခုဖြစ်တဲ့အတွက်ကြောင့်သူရဲ့ဒူးတွေကဒူးချုံမတ်ရဲ့ဒူးတွေနဲ့အတူတူပဲပေါ့ဟုတ်လားအဲ့တော့စဝိုင်းကတော့ချုံမန်ဤဒူးတွေညီမြချင်းဒူးချုံမတ်ဤဒူးတွေဒူးချုံမတ်ရဲ့ဒူးတွေဆိုတာက 1/3 အောက်ခြေ area အမြောက်အမြင့်ဟုတ်လားအဲ့ဒါဆိုရင်အောက်ခြေ area ကိုဇာတို့က A လို့သတ်မှတ်တယ်အမြင့်ကို H လို့သတ်မှတ်တယ်ဒါဆိုရင် V equal to 1/3 AH ပေါ့ဒါဆိုရင်ဒီထဲမှာပါတဲ့ area ကအောက်ခြေ area ဆိုလို့ရှိရင်စဝိုင်းရဲ့ area မဟုတ်ဘူးလားအဲ့တော့စဝိုင်းရဲ့ area ဆိုတော့ a နေရာမှာ pi r square ထဲမှာပေါ့ဒါဆိုရင် 1/3 pi r square h ဖြစ်သွားမှာပေါ့ကဲဒါဆိုလို့ရှိရင်စဝိုင်းကတော့ချုံမှန်ဤဒူးတွေ v က 1/3 pi r square h ပေါ့ဒီတော့ဒီပုံသင်နည်းကိုကြည့်လိုက်မယ်ဆိုလို့ရှင်စဝိုင်းကတော့ဂျွန်မန်ရဲ့ဒူးတွေကအခြေတူအမြင့်တူဆလင်နာရဲ့ဒူးတွေနဲ့အတူတူပဲဆိုတာကိုတသားမိမိတို့တွေ့လိုက်မယ်ဆရာတို့ကပြောလိုက်ပြီးစဝိုင်းကတော့ဂျွန်မန်ရဲ့ဒူးတွေဆိုတာကတူနဲ့အခြေတူအမြင့်တူတဲ့ဆလင်နာရဲ့ဒူးတွေနဲ့အတူတူပဲလို့ဆရာတို့ပြောလိုက်တယ်ဒါလေးကိုမှန်ဆရာတို့တစ်ချက်လောက်စမ်းစစ်ကြည့်ရအောင်ဒါဆိုရင်ဆရာတို့ကစဝိုင်းကတော့ချုံမှန်ပုံသင်ရှိတဲ့ခွတ်တက်ခုတဲကိုရေဒါမှမဟုတ်ရင်တဲထည့်လိုက်မယ်။အဲဒီလိုထည့်ပြီးတဲ့အချိန်မှာအဲ့ဒီစဝိုင်းကတော့ချုံမှန်ရဲ့အောက်ခြေလဲတူမယ်အမြင်လဲတူတဲ့ဆလင်နာခွတ်တက်ခုကိုယူမယ်။ပြီးရင်အဲ့ဒီခွတ်သေးကိုစောနက်ကစဝိုင်းကတော့ချုံမှန်ထဲမှာရှိနေတဲ့ရေဒါမှမဟုတ်ရင်တဲကိုလောင်းထည့်လိုက်မယ်။အဲဒီလိုမျိုးထည့်လိုက်တဲ့အချိန်မှာစဝိုင်းကတော့ဂျုံမန်၃ခွက်ကဆလင်နာတစ်ခွက်နဲ့တူတယ်ဆိုတာကိုတသားမိမိတို့တွေ့ရလိမ့်မယ်။ဟုတ်လား။ဒါဆိုရင်စဝိုင်းကတော့ဂျုံမန်ဤဒူးတယ်က 1/3 ဆလင်နာဤဒူးတယ်ပေါ့။
ဟုတ်လားဒါဆိုရင် v equal to 1 by 3 pi r square h ပေါ့တတမမီတို့ကအခုစဝိုင်းကရောဂျုံမန်ရဲ့ဒူးတွေကိုရှာတက်သွားပြီဆိုတော့စဝိုင်းကရောဂျုံမန်ရဲ့မျက်နှာပြင်ခုံ area ရှာဖို့ဆက်ပြီးလေ့လာကြည့်ရအောင်ဆရာတို့အဲ့မှာပုံလေး 4.12 မှာပြထားတယ်စဝိုင်းကရောဂျုံမန်ရဲ့ပုံလေးကိုပြထားတယ်အဲ့ဒီပုံလေးမှာဆိုရင်ထိတ်ဆွန်းမတ် V ကနေပြီးတော့ဘဟုအိုကိုဆက်ဆွဲတဲ့ VO မြင်းကအခြေပေါ်မှာတောင်းမှန်ကြတယ်လို့တသမီးတို့ကိုဆရာပြောခဲ့ပြီးပြီရှေ့မှာတော့မြင်းမှတ်ကြတယ်လို့ပြောခဲ့တာပေါ့မြင်းမှတ်ကြတယ်ဆိုတဲ့ကိုကတဏှာပြည့်တောင်းမှန်ကြတာဟုတ်တယ်မလားအဲ့တော့ VO မြင်းဆိုတာကတောင်းမှန်ကနေပြီးတော့စဝိုင်းကရောဂျုံမှန်မှာဆိုရင်အတူတုံးအနာဟုတ်တယ်နော်ဒါကြောင့်မလို့ဆရာတို့က VO ကိုဝေယိုးထားပြီးလှဲလိုက်မယ်ဆိုရင်စဝိုင်းကရောဂျုံမန်တစ်ခုကိုရတယ်။ဒါမျိုးလို့နားလေလား။ VO ကိုဆရာတို့ကဝေယိုးထားပြီးလှဲထားတာမလို့အောက်ခြေစဝိုင်းရဲ့စဝန်းပေါ်မှာရှိတဲ့အမှတ်တိုင်းကထိတ်ဆွမှတ် V ကနေကျင်အကွာဝေးအတူတူပဲအကုန်လုံး။ဟုတ်လား။ဒါကြောင့်မလို့ဆရာတို့ကVA တလျှောက်ဖြန့်ကြည့်လိုက်မယ်ဆိုရင်စဝိုင်းရဲ့စဝိုင်းစိတ်တစ်ခုကိုပြန်ရမယ်။အောက်ခြေစဝိုင်းရဲ့စဝိုင်းစိတ်တစ်ခုကိုဇာတို့ပြန်ရမယ်ပေါ့။အဲ့ဒါဆိုရင်ဘယ်လိုပုံလေးဖြစ်သွားမလဲဆိုရင်တသမမီတို့ကပုံလေး 4.13 ကိုကြည့်လိုက်။ပုံလေး 4.13 မှာဆိုရင်ဇာတို့က VO ကိုဝင်ရိုးထားပြီးလှည့်ထားတာမလို့ V ကဘဟုဖြစ်မှာပေါ့။ဟုတ်တယ်မလားအဲ့တော့ V ဘဟုရှိစဝိုင်းရဲ့စဝိုင်းစိတ်လေးပေါ့ VAB ကဒါဆိုရင်အဲ့ဒီစဝိုင်းစိတ်ရဲ့ area က pi rs ဖြစ်ကြောင်းဆရာတို့ကတွက်ထုတ်လို့ရတယ်ဘယ်လိုတွက်မလဲဆိုရင်အရင်ဦးဆုံးစဝန်းလေးဖြစ်တဲ့ ABA အဝန်း ABA အဝန်းရဲ့အချင်းဝက်ကိုဆရာတို့က r လို့ထားမယ် V ဘဟုရှိစဝိုင်းရဲ့အဝန်းကိုဆရာတို့က s လို့ထားမယ်ဒါဆိုရင်အဝန်း ABA ကိုတီးပြီးတော့ V ဘဟုရှိစဝိုင်းရဲ့အဝန်းနဲ့စားမယ်ဆိုရင် 2πr ကိုတီးပြီးတော့ 2πs နဲ့စားတာပေါ့အဲ့တော့ 2π 2π ခြေတော့ r/s မကြံဘူးလားဒါဆိုရင်စဝိုင်းစိတ် VAB ရဲ့ area by V ဘဟုရှိစဝိုင်း area ညီများချင်း r/s ဖြစ်သွားမယ်ဒါဆိုရင်ဆရာတို့ကစဝိုင်းစိတ် VAB ရဲ့ area ကိုလိုချင်ရင် V ဘဟုရှိစဝိုင်း area ကသွားမမြောက်ဘူးလားအဲ့ဒီတော့စဝိုင်းစိတ် VAB ရဲ့ area ညီများချင်း r/s အမြောက် V ဘဟုရှိစဝိုင်း area အဲ့တော့ V ဘဟုရှိစဝိုင်းမှာဆိုရင်အချင်းဝက်က s ဒါဆိုရင် r/s အမြောက် πs square ss ခြေတော့ πrs ပဲကျန်မှာပေါ့ဒါကြောင့်မလို့စဝိုင်းကရောဂျုံမှန်ရဲ့မျက်နှာပြင်ခုံ area ကိုလိုချင်ရင် pi rs အခုဆရာတို့ပြထားတဲ့ပုံလေး 4.12 ကိုတစ်ချက်ကြည့်ရအောင် 4.12 မှာဆိုရင်ဆရာအရင်မှလည်းပြောခဲ့ပြီးပြီ o ဘဟုရှိစဝိုင်းကနေပြီးတော့စဝန်းပေါ်မှာရှိတဲ့အမှတ်တကူ c ကိုဆက်တဲ့မြင်းကအချင်းဝက် rပြီးတဲ့အခါမှာထိတ်ဆွမှတ် V ကနေပြီးတော့စဝန်းပေါ်မှာရှိတဲ့အမှတ်တကူ C နဲ့ဆက်တာကအရင်အမြင် S ဟုတ်တယ်မလားပြီးတဲ့အခါမှာ VO မြင်းကအခြေပေါ်မှာမြင်းမှတ်ကြတယ်မြင်းမှတ်ကြတယ်ဆိုတော့တဏှာပြည့်တောင်းမှန်ပေါ့ဟုတ်တယ်မလားဒါဆိုရင်ဒီမှာတောင်းမှန်ကအနားက S ကျန်တဲ့နှစ်နားက H နဲ့ R ပေါ့အဲ့တော့ Pythagoras theorem အရာတောင်းမှန်ကန်အနားရဲ့နှစ်ထပ်ကကျန်အနားတွေရဲ့နှစ်ထပ်ကိန်းများပေါင်းလိုက်တဲ့အတူမှာဟုတ်တယ်မလားဒါဆိုရင် s² equal to a² + r² ပေါ့ဆရာတို့ခုပုံစံလေးတွေစတွေ့ကြည့်ရအောင်စာမျက်နှာ88မှာရှိတဲ့ဥပမာ1ပုံစံလေးကိုဆရာနဲ့တူတူဖတ်ကြည့်ကြမယ်စဝိုင်းကရောဂျုံမှန်ရှိအောက်ခြေစဝိုင်းဤအချင်းမှာ12စင်တီမီတာဖြစ်ပြီးအရင်အမြင့်မှာ10စင်တီမီတာဖြစ်တော့နံပါတ် A
၎င်း၏မျက်နှာပြင်စုစုပေါင်း area နှင့်နံပါတ် B ဒုတယ်ကိုရှာပါတဲ့။ဒါဆိုပုံစံလေးကိုကြီးလိုက်ခြင်းအဖြစ်အောက်ခြေစဝါး၏အချင်းမှာ12စင်တီမီတာလို့ပြောထားတယ်။ဟုတ်တယ်နော်။ဒါဆိုလို့ချင်းဆရာတို့ကအချင်းဝက်ကိုလိုချင်ရင်12ကိုနှစ်နဲ့စားရမှာပေါ့။ဟုတ်လား။ဒါဆိုရင်အချင်းဝက်အာညီများချင်း12ကိုနှစ်နဲ့စားတော့6ပေါ့။6စင်တီမီတာအရာအမြင့်ဆိုတော့ s ပေါ့ s equal to 10စင်တီမီတာဒါဆိုရင်မျက်နှာပြင်စုစုပေါင်း area ကိုရှာမယ်အဲ့တော့မျက်နှာပြင်စုစုပေါင်းဆိုစဝိုင်းကရောကျုံမှန်မှာဆိုရင်မျက်နှာပြင်ကမျက်နှာပြင်ခုံ area ရှိမယ်အောက်ခြေ area ရှိမယ်ဟုတ်တယ်မလားကဲဒါဆိုလို့ရှင်ဆရာတို့စဝိုင်းကရောကျုံမှန်ရဲ့မျက်နှာပြင်ခုံ area ကိုအရင်ရှာကြမယ်မျက်နှာပြင်ခုံ area ဆိုတော့ pi rs ပေါ့ pi နေရာမှာက 3.14 r နေရာမှာက 6 s နေရာမှာက 10 ဟုတ်တယ်မလားဒါဆိုရင်ဆရာတို့အဖြေက 188.4 cm square ပေါ့နောက်တစ်ခုစဝိုင်းကရောကျုံမှန်ဤအောက်ခြေ areaအောက်ခြေ area ဆိုတော့ pi r square ပေါ့ဟုတ်တယ်နော်ဒါဆိုရင် pi နေရာမှာက 3.14 r square နေရာမှာက 6 square ဒါဆိုရင်အဖြေက 113.34 cm square ဒါဆိုဆရာတို့ရှာပြီစဝိုင်းကရောကျုံမှန်ဤမျက်နှာပြင်စုစုပေါင်း area ကိုလိုချင်ရင်စဝိုင်းကရောကျုံမှန်ဤမျက်နှာပြင်ခုံ area နဲ့စဝိုင်းကရောကျုံမှန်ဤအောက်ခြေ area ကိုပေါင်းပါပေါ့အဲ့ဒီတော့ 188.4 နဲ့ 113.34 ကိုပေါင်းလိုက်မယ်ဒါဆိုရင်အဖြေက 301.44 cm square ပေါ့သားပြီးတော့နားလဲလားနောက်တစ်ခုအနေနဲ့ဆရာတို့ရှာရမှာကဒုတယ်အဲ့တော့ဒုတယ်ကိုရှာဖို့ဆိုရင်ဆရာတို့ဘာလို့လဲစဝိုင်းကရောကျုံမှန်ရဲ့အမြင့်လို့တာပေါ့အမြင့် h လို့တယ်ဟုတ်တယ်မလားအဲ့တော့အမြင့် h လို့ရဲဆိုဆရာတို့ကရှင်းမှာပုံသဏ္ဍာန်တင်ခဲ့ပြီးသား s square က r square plus h square နဲ့တူတာဟုတ်တယ်နော်အဲ့တော့ h square ကိုလိုချင်တော့ s square တဲ့က r square ကိုနှုတ်မှာပေါ့အဲ့တော့စဝိုင်းကရောကျုံမှန်ရဲ့အမြင့်မြင့်နှစ်ထက်ကအရင်အမြင့်နှစ်ထက်တည်းကနေအချင်းဝက်နှစ်ထက်နှုတ်တာနဲ့တူတယ်အဲ့တော့အရင်မြင့်ဆိုတာက30မှတ်လို့10 square minus အချင်းဝက်က6ဆိုတော့6 square 10နှစ်ထက်က100 6နှစ်ထက်က36 100ထဲက36နှုတ်တော့64အဲ့တော့စဝိုင်းကရောကျုံမှန်ရဲ့အမြင့်ကိုလိုချင်တော့ဟိုဘက်ကို square ရအောင်တင်မယ်64ဆိုတာ8နှစ်ထက်မလို့စဝိုင်းကရောကျုံမှန်ဤအမြင့်က8ပေါ့ဟုတ်တယ်မလားဒါဆိုဆရာတို့ကစဝိုင်းကရောကျုံမှန်ဤဒုတယ်ကိုရှာလို့ရပြီဒုတယ်ဆိုတာက 1/3 pi r square h 1/3 pi နေရာမှာက 3.14 r နေရာမှာက6မလို့6 square into h နေရာမှာက h ဒါဆိုရင် 1/3 into 3.14 into 36 into 8ပေါ့အဲ့တော့3ကခြေလိုက်မယ်ဆိုရင်36ကိုသွားခြေတော့3/3 3/6ဒါဆိုရင်7/96အဲ့တော့ 3.14 into 96ပေါ့ဒါဆိုရင်စဝိုင်းကရောကျုံမှန်ဤဒူးတွေက 301.44 cm ကျူရမှာပေါ့ဟုတ်ပြီဒါဆိုဆရာတို့အဖြေထိုးမယ်စဝိုင်းကရောကျုံမှန်ဤမျက်နှာပြင်စုစုပေါင်း area က 301.44 cm square စဝိုင်းကရောကျုံမှန်ဤဒူးတွေက 301.44 cm ကျူဆရာတို့အခုစာမျက်နှာ89မှာရှိတဲ့လေ့ကျင့်ခန်း 4.2 ကိုတွေ့ကြရအောင်လေ့ကျင့်ခန်း 4.2 ရဲ့နံပါတ်1ကအောက်ဖော်ပြပါဇယား 4.2 မှာစဝိုင်းကရောကျုံမှန်ဤဒုတယ်အတီးတီးကိုရှာပါအဲ့တော့ 1,2,3,4 ဆိုပြီးတော့စဝိုင်းကရောကျုံမှန်၄ခုပေးထားတယ်ဒါဆိုသူဘာတွေပေးထားတာလဲတစ်ချက်ကြည့်ရအောင်ပထမဆုံးတစ်ခုကအောက်ခြေစဝိုင်းအချင်းဝက်
I do a chin west or argo beta rabo. Now the cougar a me age. How damala? Nabatima beta raga are equal to chow meter. H equal to conemeter. Number two are equal to nasette centimeter. H equal to 10 centimeter. Now the cool number three. R equal to the same meter, H equal to 7 millimeter. That's why you see, Aruka, R and H go unit maduro, unit go niyama. How do you mala? Pide kama number 4. R equal to net the mass shikon millimeter, H equal to go to the mat only meter. Number 5, let's see, Aruka, unit maduro, unit niyama. I don't need to only bosa a go longer. Ane h go beta bido to the buisha kinda. That's when siaga number did a bogo to biame. Jenna need to only got the middle cuba dago in that retame. Okay, that's when siaga number did go satoya. Number did maga. Ouchie so why eat a chin wet. A ni majin chow meter. A me h ni majin conem meter. I do so one girl to my do the bigo shayarome. We have both the nigga one by the re by a square h. How the mala? I do one by the re by niyama the re by 1 4 a niyama 6 square. Pide kama h niyama 7. That's a chowna that go do pime. One by the re into the re by 1 4 into 36 into 7 bo. I do a gong logo, meow chala mezu, siaro a people yamle. Naya chow said though, the dama con chow, centimita ju yama wo. That's when a piga. So why garage you may eat do the ni majin? Naya chow said though, the dama con chow, centimita ju. Hola, I do siaga never to go to a biabi visoro, janet net don't lega, the dami mido, go badago to yame. That's when Damido to Damla. A cool Naban nip bosa lego, Siane to do papido to a jiao. Naban nip. So I ain't got all you, man, bone the den. She can mo te quat the quat e. Te wa a chin ma. Chow centimeter she be. The say centimeter net though. Quat a twin she can mo do de go shaba. I don't debose Ali Matu in Siaruga, so one garage young man bone and she did ye game of quarter quack. Arima, a wa, a chinga, chow centimeter. Tazo a chinzo in Siaruga, a chinwa shallow yabi mobula, a chingo dibi nene sala in Siaru, a chinwa go yamabo. Pide kama duga, tase centimeter, natto lu bureau. A nesuraga, a mina at to do bemalo. H equal to 10 centimeter bo. I do quite too much here, ye get mo ye do de go see a do shadow me. I do so one got all your man bones and she de quite ego ted at a malo, a tema she de ye get mogale, so one got all your man bones and she nima. I do see a do got ye get mo do de go shadding ye, so one got all your man ye do de shall I done at do bem hobula. I'll be that when see a do got you though, Luetta lady in ye shame. A chin chow centimeter beta or a chin wago in Shayama. I do so one got all you, man bow. She get mo take what the quay a chin imagine chow centimeter. A chin wago lodging or banes amle? Nines amabo. I do a chin wago lodging 7 2 centimeter. That's when the recent dimida bo. A mean age gar 10 centimeter. I do see a lo shabby. Quite a twin she ye get mo do they go charging ye? Selena, I do they need a to do them below. One by the re by a square h go dome. One by the re by Nayamaga, the re by 1 4. A Nayamaga, the re so the re square h Nayamaga, 10. That's when don't let go see out of Piame. One by the re into the re by 1 4 into 9 into. A gong logo, meow lines, yadu a people yamle.
ကိုယ်စက်လေးတသမာနှစ်ရမှာပေါ့ဒါဆိုရင်ခွာအတွင်းရှိရေခဲမုတ်ထူးတွေကကိုယ်စက်လေးတသမာနှစ်စင်တီမီတာကျူပေါ့နောက်တစ်ပုတ်နံပါတ်လေးပုတ်စာလေးကိုဆရာနဲ့တူတူလိုက်ဖတ်ကြည့်အောင်စဝိုင်းကတော့ဂျွန်မန်တစ်ခုဤအောက်ခြေစဝိုင်းမှာအချင်းဝက်7 cm အရိုင်အမြင့်မှာ25 cm ဒီနံပါတ်အေကမျက်နှာပြင်ခုံးဤ area နံပါတ်ဘီကအောက်ခြေစဝိုင်းဤ area နံပါတ်စီကစဝိုင်းကရောဂျွန်မန်ဤအမြင့်နေထူးတယ်ကိုရှာပါတဲ့ဒါဆိုဆရာတို့တစ်ချက်ကြည့်အောင်အချင်းဝက်လိုပေးထားတော့ r 25 cm ပထမဆုံးနံပါတ်အေမှာရှာခိုင်းတာကမျက်နှာပြင်ခုံးရဲ့ area မျက်နှာပြင်ခုံးရဲ့ area ဆိုတော့ပုံသဏ္ဍာန်ကပိုင်အာ s ပေါ့ဟုတ်လားအဲ့ဒီတော့ပိုင်နေရာမှာကသ 3.14 အနေရာမှာက 7 s နေရာမှာက 25 အဲ့ဒီတော့အကုန်လုံးကိုမြောက်ကြည့်လိုက်မယ်ဆိုရင် 945 area ညီများချင်း 949.5 cm² ပေါ့။ကဲနောက်တစ်ခုနံပါတ် B နံပါတ် B မှာဆိုရင်ဆရာတို့ရှာရမှာကအောက်ခြေစဝိုင်း area စဝိုင်းရဲ့ area ဆိုဆရာတို့ကဘယ်ပုံသဏ္ဍာန်သုံးမလဲ pi r² ကိုသုံးမှာပေါ့။ဟုတ်လား။ဒါဆိုရင် pi က 3.14 r က 7 ဆိုတော့ 7 square အဲ့တော့ခုနှစ်နှစ်ထပ်ကိုဆရာတို့ပြင်မယ် 3.14 into 49 ပေါ့အဲ့တော့ဆရာတို့မြောက်ချလိုက်မယ်ဆိုရင်အဖြေဘယ်လောက်ရမလဲ 153.86 ရမှာပေါ့ဟုတ်လားဒါဆိုရင်နံပါတ် B ရဲ့အဖြေအောက်ခြေစဝိုင်း area က 153.86 centimeter square ပေါ့။ကဲဒါဆိုရင်နောက်ဆုံးတစ်ပုတ်နံပါတ် C နံပါတ် C မှာဆရာတို့ရှာရမှာကစဝိုင်းကရောဂျွန်မှန်ရဲ့အမြင့်နဲ့ဒူးတယ်ဟုတ်တယ်မလားအဲ့တော့ပထမအုပ်ဆုံးစဝိုင်းကရောဂျွန်မှန်ရဲ့အမြင့်ကိုရှာတော့မယ်ရှင်းပါဆရာတို့သင်ခဲ့ပြီအရိုင်အမြင့်ရဲ့နှစ်ထပ်ကအမြင့်နှစ်ထပ်နဲ့အချင်းဝက်နှစ်ထပ်ပေါင်းခြင်းနဲ့တူတာဟုတ်တယ်မလား အဲ့တော့ဒီမှာဆိုရင်အချင်းဝက်ကr=7 cm အရိုင်မြင့် s=25 cm ဒါဆိုရင်ဆရာတို့အမြင့်ရှာတော့မယ်ပုံသဏ္ဍာန်က s² = a² + r² ဒါဆိုရင် a² ကိုလိုချင်တော့ r² ကသွားနှုတ်မယ် a² ညီများချင်း s² - r² s နေရာမှာကဆရာတို့ 25 ထည့်မှာမလို့ 25² - 7² ဒါဆိုနှစ်ထပ်တွေကိုဖြတ်မယ် 25 နှစ်ထပ်က 625 ခုနှစ်နှစ်ထပ်က49ဒါဆိုရင်649ကလေးဆယ်ကိုနှုတ်လိုက်တော့ဘယ်လောက်ရမလဲ956ပေါ့ဒါဆိုဆရာတို့ကh တက်ထက်တဲကိုလိုချင်တာမှတ်လို့956ကိုစကွဲရာရို့တင်လိုက်တယ်ဒါဆိုဘယ်လောက်ရလဲ24ဒါဆိုရင်နံပါတ် C ရဲ့အဖြစ်စဝိုင်းကရောဂျွန်မှန်ဤအမြင့် h ညီများချင်း24 cm ပေါ့စဝိုင်းကရောဂျွန်မှန်ရဲ့အမြင့် r = 7 cm စဝိုင်းကရောဂျွန်မှန်ဤအမြင့် h = 24 cm ဒါဆိုရင်စဝိုင်းကရောဂျွန်မှန်ဤဒူးတဲ့ဘွေပုံသဏ္ဍာန်က 1/3 pi r² h ဒါဆိုရင် 1/3 pi နေရာမှာက 3.14
R niya ma ga 7 so do 7 square H niya ma ga 24 Da so yin sia ro ga na chat ko phyan me 1 by 3 into 3.14 into 49 into 24 bo akong lo ko myauk cha lai yin sia ro a phi blao ya mle 1230 datama 88 ya ma bo da so yin So wine got all you may eat do de ni miajin Tong naya doze Tadama Shishi centimeter jubo Get as we in Sianet the chop Bosa lady a doo doo drubby be so raw Tadami middle go rind li jimbo a drain in the lily beamino I don't in the gap bari leso in Conasia big a day Nabet diga 2 3 4 3 ဘုတ်ဒါဆိုရင်ရှင်းပါလဲဆရာပြောခဲ့ပြီးသားဆိုတော့ဒီနံပါတ်1ကိုကျန်တာတော့တသမီတို့တွက်တက်မယ်ထင်တယ်နံပါတ်3ကိုတစ်ချက်ကြည့်ရအောင်အမြင့်စနစ်စင်တီမီတာနှစ်အောက်ခြေစဝိုင်းအချင်း10စင်တီမီတာရှိတော့စဝိုင်းကရောချုံမှန်ဤဒုတယ်ကိုရှားပါတဲ့ ဒါဆိုဒီပုံစံလေးမှာဘာတွေပေးထားလဲဆရာတို့တစ်ချက်ကြည့်ရအောင်အမြင့်လို့ပြောတော့ဘာကိုပေးထားလဲ h equal to 12 cm အောက်ခြေစဝိုင်းအချင်းလို့ပေးထားတော့အချင်းဝက်ကိုလိုချင်ရင်ဆရာတို့က10ကိုဘာနဲ့စား2နဲ့စားအဲ့တော့ r equal to 5 cm ပေါ့ဟုတ်လားဒါဆိုရင်တသမီးတို့ဒူးတယ်ရှာတတ်မလားနံပါတ် 3 ကို ဒါဆိုရင်နံပါတ် 3 တသမီးတို့ကိုပါတာကိုတွက်ထားမယ်နော်နောက်တစ်ပုတ်နံပါတ် 5 ပုံစံလေးဆရာနဲ့တူတူဖတ်ကြည့်ရအောင်စဝိုင်းကရောချုံမှန်တစ်ခုဤအောက်ခြေအချင်းမှာ 10 cmရှိ၍အရိုင်အမြင့်မှာ 73 cmရှိဤစဝိုင်းကရောချုံမှန်ဤမျက်နှာပြင်စုစုပေါင်း area နဲ့ ดูเดโกชาบาเดถ้าส่วนยินตูก็ไปด่าตาอัจฉินไปด่าเดอัจฉินวัดโกโลจินเนาะเสียรู้บาเนซาเนเนซาถ้าส่วนยิน r equal to 5 cmอายอมิ่สรเอา s ปอ s equal to 13 cmต่อเสียรู้ชายามาก็ญัตน์เปญสุสุปอง area เนดูเด ဒါဆိုရင်ဒီအပုပ်ကိုသားမိတို့တွေ့တယ်မလားရှေ့ကဥပမာတင်တဲ့ပုံစံတူပဲကြိုးစားကြည့်ကြနော်နံပါတ် 6 အရေး 200mm ဝင်စဝိုင်းကရောဂျွန်ပုံခွတ်တခွတ်ဤစဝိုင်းမှာအချင်း 12cm ရှိတော့အမြင့်ကိုရှာပါဟုတ်လား ဒါဆိုရင်ဆရာတို့ကြည့်ရအောင်ဒီပုံစံလေးမှာဆိုရင်အရေ200mmဝင်တဲ့စဝိုင်းကရောဂျုံမှန်ခွတ်တခွတ်လို့ပြောထားတော့200mmကဘာကိုပေးထားတာဖြစ်မလဲစဝိုင်းကရောဂျုံမှန်ရဲ့ဒုတယ်ကိုပေးတာပေါ့ဟုတ်တယ်မလားနောက်တစ်ခုကအချင်းကိုပေးထားတော့ဆရာတို့အချင်းဝက်ရှာလို့မရဘူးလား ဒါဆိုဆရာတို့ရှာရမှာကအမြင့် h ကိုရှာရမှာဒူးတဲ့ရှာတဲ့ပုံသေးနီးကနေပြီးတော့ ตั้วสินติเมตรเมนต่อกုံจะมียั่วแท่อีเอเรียကိုရှာပါတဲ့ဒီပုံစံမှာဆိုရင်ဆရာတို့ကဘာပေးထားလဲအချင်းဝက်အာပေးထားတယ်ပြီးတဲ့အခါမှာအမြင့် h ကိုပေးထားတယ်ဒါဆိုဆရာတို့ရှာရမှာကရွက်แท่ရဲ့เอเรียကိုရှာရမှာဒီပုံစံလေးတော့တသမီတို့တွေ့တယ်လားကြိုးစားပြီးတွေ့ကြည့်လိုက်နော်ဒါဆိုရင်ဆရာအင်စာပေးလိုက်တာကတေ
3 5 6 ခွန် 5 ပုတ်ပေးလိုက်တယ်ဒါမီတို့ကြိုးစားပြီးတော့တွက်ကြည့်လိုက်ကြမယ်နော် ကဲခုဆရာတို့ကဒီသင်ခန်းစာလေးနဲ့ပတ်သက်ပြီးတော့ဂိမ်းလေးတွေဆော့ရအောင်ဂိမ်းလေးတွေဆော့မယ်ဆိုတော့ဘယ်လိုဆော့မလဲဆိုတော့တငယ်ချင်းတွေနဲ့မေကုံထုတ်မယ်အဖြစ်ဖြစ်မယ်အဲ့လိုမျိုးဂိမ်းလေးကိုဆော့မယ်ဟုတ်လားမေကုံထုတ်လိုက်မယ်ကျန်တဲ့တငယ်ချင်းတွေကတွတ်မယ်တခြားလူကမေကုံထုတ်မယ်ကိုကတွတ်မယ်အဲ့လိုမျိုးအပြန်အလှန်မေကုံနဲ့အဖြစ်လေးတွေလုံမယ်ပြီးတဲ့အချိန်မှာကို
အတွက်ဘလောက်မှန်လဲဆိုတာကိုရေးထားမယ်။အဲတော့မေကွန်းထုတ်ပြီးတော့ပြန်ဖြေတဲ့ဂိမ်းလေးကိုတင်ငယ်ချင်းတွေနဲ့အတူတူစောကြည့်လိုက်ရအောင်။ဒါဆိုရင်ဆရာတို့ဒီနေ့တင်ငန်းစာလေးကိုဒီမှာပဲရက်လိုက်ကြရအောင်။နောက်တင်ငန်းစာတွေမှာပြန်တွေ့ကြမယ်နော်။ Bye bye.